ခီးတဲ့ရီရဲ့တိုင်ကြားမှုကိုလက်ခံခဲ့ပြီး2019ခုနှစ်ဒီဇင်ဘာလအထိခီးတဲ့ရီရဲ့တိုင်ကြားမှုပေါင်း6,146ခုရှိခဲ့ပြီး၃,316ခုတော့ပြန်လည်စီစစ်ရေးယူခဲ့တယ်လို့သိရပါတယ်။ဇန်နဲ့တိုင်ကြားမှုတွေကတော့ရှင်လုံသားတွေမရှိတော့တာကြောင့်အမှုကိုပိတ်သိမ်းခဲ့ရတာနဲ့အချို့တိုင်ကြားမှုတွေကိုလည်းစစ်ဆေးနေစေဖြစ်တယ်လို့သိရပါတယ်။